အားလုံးပဲမင်္ဂလာပါခင်ဗျာယခုပြသပေးမှာကတော့ QS စာပြင်ရောင်းချတဲ့အခါမှာ item တွေမှာအခွန်မပါအောင်ဘလို့လုတ်ဆောင်လို့ရလဲဆိုတာလေးဖြစ်ပါတယ်အခုကျွန်တော် item လေးကိုရွေးလိုက်ပါမယ်အဲ့လိုရွေးလိုက်တဲ့အခါမှာအောက်မှာအခွန်လေးလိုက်တွက်ပေးနေပါတယ်အခုကျွန်တော်ရွေးချက်လိုက်တဲ့ item လေးကိုအခွန်မတွက်စေရုံဆိုရင် item လေးကိုနှိပ်ပါမယ် tax ကိုနှိပ်ပါမယ် government tax 5.0% ကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ဒီအောက်လေး okay လေးနှိပ်ပါမယ်နောက်ထပ် item တစ်ခုရွေးတယ် item တစ်ခုရွေးတဲ့အခါမှာလည်းသူ့ကို tax ပါနေသေးတယ်ဆိုရင်ခုနကပြောပြထားတဲ့ဤလေးတိုင်းဖြုတ်လို့ရပါတယ်ပြီးတဲ့အခါငွေရှင်းပါမယ်ဒါဆိုရင်တော့ကျွန်တော်တို့အခွန်မပါပဲငွေရှင်းလင်းခြင်းလေးလုပ်ဆောင်လို့ရပါပြီ